ကြောက်မဲခဲ့ရန်လူထုခြေပြုဖို့ဌာနကွန်မြူနတီစင်တာခမ်းမတွင်အာဇာနည်နေ့အကြောင်းသိကောင်းစရာတော်ရှုဆောင်ရွက်တဲ့သတင်းပဲဖြစ်ပါတယ်ရှင်။ရှမ်းပြည်နယ်မြောက်ပိုင်းကြောက်မဲခဲ့ရန်လူထုခြေပြုဖို့ဌာနကွန်မြူနတီစင်တာခမ်းမတွင်ဇူလိုင်လ16ရက်နေ့နနက်10:00ရဲ့ချိန်ကအာဇာနည်နေ့အကြောင်းသိကောင်းစရာအသိပညာပေးတော်ရှုဆောင်ရွက်ခဲ့ကြောင်းသိရပါတယ်ရှင်။ရှေ့ဦးစွာပြည်ကြားရေးနှင့်ပြည်သူ့စစ်ဆေးရေးဦးစီးဌာနမှလက်ထောက်ညွှန်ကြားရေးမှူးဒေါ်နေရီကတော့ရှိုးပြုလို့ရခြင်းရွယ်ချက်များရှင်းလင်းပြောကြားခဲ့ပြီးအခြေခံပညာဦးစီးဌာနမှအလဲတန်းပြဆရာမဒေါ်နေနေဤစာရေးဆရာမမိတမီကမြန်မာနိုင်ငံအကြောင်းမြန်မာနိုင်ငံတမိုင်းကြောင်းအာဇာနည်ဆိုတဲ့အဓိပ္ပာယ်ကြောင်းမြန်မာနိုင်ငံတွင်အာဇာနည်နေ့ဖြစ်ပေါ်လာရသည့်အကြောင်းကြဆုံးသွားသည့်အာဇာနည်ခေါင်းဆောင်ကြီးများ၏အမိအာဇာနည်ခေါင်းဆောင်ကြီးများတစ်ချိန်တည်းတွင်ကြဆုံးခဲ့ခြင်းမဟုတ်ကြောင်း86နှစ်မြောက်အာဇာနည်နေ့နှင့်ပတ်သက်သည့်အကြောင်းအရာများကိုအသေးစိတ်ရှင်းလင်းဆွေးနွေးပေးခဲ့ကြောင်းသိရပါတယ်ရှင်။ဟုတ်ကဲ့ရှင်။နော်။ကျမတို့ရဲ့မြန်မာနိုင်ငံတော်ကြီးနော်မြန်မာနိုင်ငံရဲ့လွတ်လပ်ရေးပန်းကိုစုခူးပေးမယ်လို့ရည်ရထားတဲ့ဗိုလ်ချုပ်အောင်ဆန်းတို့ကြဆုံးခဲ့တဲ့အာဇာနည်နေ့ရဆိုလို့ရှိရင်ယခုနှစ်2023ဇူလိုင်လ19ရက်နေ့ဆို86နှစ်မြောက်ရှိပြီเนาะဟုတ်ကဲ့ပါဟုတ်ကဲ့ရှင်အဲ့ဒီလိုရှည်ကြလာပြီเนาะကာလတွေရှည်ကြလာပြီအဲ့ဒါကြောင့်မလို့တချင်းလေးတောင်ဂုံကြည့်ကြတည်ရယ်เนาะဟုတ်ကဲ့နှစ်လရာသည်နှစ်လနာရီအခါရာသည်ရွေ့ပြီမဲ့အာဇာနည်နေ့ကိုဖြင့်မမေ့သင့်ပါတလီဆိုသလိုပဲเนาะကျမတို့တွေဟာအာဇာနည်နေ့ကို86နှစ်မြောက်ထိတိုင်မမေ့နိုင်ဘူးတသတာလွမ်းဆွေးနေရတယ်လို့ပဲပေါ့เนาะအာဇာနည်တွေကိုမမေ့နိုင်ဘူးလို့ပဲအာဇာနည်တွေရဲ့အာဇာနည်စိတ်ဓာတ်မြို့ချစ်စိတ်ဓာတ်တွေကိုလည်းကျမတို့ကမမေ့နိုင်ဘူးသူတို့ရဲ့စိတ်ဓာတ်အတိုင်းပဲဆက်လက်ပြီးတော့ကြိုးစားကြဖို့လည်းလိုအပ်ပါတယ်ရှင့်နော်ဘုချုံအောင်ဆန်းရဲ့စိတ်ဓာတ်လူပဲအာဇာနည်တွေရဲ့စိတ်ဓာတ်လူပဲကျမတို့ယနေ့လူငယ်နောင်ဝယ်လူကြီးဖြစ်ကြမယ်တိုင်းနာပေါင်းစုံကြီးရဲ့မျိုးဆက်တဲ့လူငယ်လေးတွေဟာဆိုလို့ရှိရင်လေဘုချုံတွေချမှတ်ထားခဲ့တယ်အာဇာနည်ကြီးချမှတ်ထားခဲ့တယ်အနာဂတ်လူပေါင်းလမ်းစဉ်ဆိုတဲ့လွတ်လပ်ရေးတည်တဲ့ခိုင်မြဲဖို့လမ်းစဉ်ကြီးတွေဆက်လက်တိုးတက်ဖို့နဲ့ကျမတို့မြန်မာနိုင်ငံတော်ကြီးဟာဆိုလို့ရှိရင်လေကမ္ဘာအဆင့်မီနိုင်ငံတော်ကြီးအဖြစ်ရှေ့ဆက်တက်လန်းနိုင်မှုအတွက်ကိုကျမတို့တိုင်းသားတွေအားလုံးစူပါမျိုးဆက်လက်ပြီးတော့ကြိုးပမ်းထားဆောင်ကြရရင်ပို့ပြီးတော့မြန်မာနိုင်ငံတော်ကြီးတိုးတက်မယ်လို့ထင်ပါတယ်ရှင်ဟုတ်ကြောက်မဲခဲ့ရင်ပြည်ချားရင်းနဲ့ပြည်သူဆက်ဆံရေးဦးစီးဌာနအနေဖြင့်ပြည်သူများဘ ഹു တုတရရှိစေရန်ရည်ရွယ်ပြီးဌာနဆိုင်ရာများတက်တည်ပညာရှင်များနှင့်ချိတ်ဆက်၍အသိပညာပေးသောရှုကိုစင်စစ်မပြတ်ဆောင်ရွက်ပေးလျက်ရှိကြောင်းနှင့်အဆိုပါဆွေးနွေးချက်အပြည့်စုံကိုကြောက်မဲခရိုင်ပြည်သူစာကြည့်တိုင်း page တွင် link တင်ပေးခဲ့ကြောင်းသိရပါတယ်ရှင်။ဒီသတင်းကိုကြောက်မဲခရိုင်ပြန်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနကရိုက်ကူးပေးပို့ထားတာဖြစ်ပါတယ်ရှင်။